Also, Kalib. အဘောဒီမှာကျတော့သူမခင်းနဲ့ကျွန်တော်เนี่ยလင်မယားပေါ့เนาะလုံးဝလင်မယားလင်မယားဟိုကလေးနှစ်ယောက်ဟိုဖခင်လင်မယားဆိုတော့အမားနဲ့ညှိတယ်ပေါ့เนาะညှိတယ်ပြောပြောလို့ဆိုလို့အဆင်ပြေတယ်မခင်းကအရန်တိုင်မင်လုံးကောင်းတယ်ပေါ့မောင်လေးဟိုဒီနေရာမှာဒီလိုလုံးရင်အမားလည်းဘယ်လိုလေးပြန်လုံးမယ်တောင်းတော့ကျွန်တော်တို့မရိုက်ခင်ပေါ့เนาะမရိုက်ခင်ကင်မရာ shot တွေကင်မရာချိန်ထားပြီးကျွန်တော်မရိုက်ခင်ကျွန်တော်တို့ rehearsal ကျွန်တော်တို့အရင်ပြောကြည့်ကြတယ်လုပ်ကြည့်ကြတယ်တကယ်ရိုက်ပြီဆိုတော့မအဲ့တိုင်းကိုကျွန်တော်တို့နှစ်ယောက်တကယ်ဟိုလို့တာဖြစ်တဲ့အတွက်ဘယ်လိုခေါ်မလဲအရန်ကိုမခင်းနဲ့အရန်ကိုပြေးဦးမြပါတယ်ဟုတ်ဟုတ်ကဲ့ဒီကားလေးကကျွန်တော်ဒီအသက်30ကျော်ဂိုက်တာပေါ့နော်အသက်30ကျော်ဂိုက်တာအိမ်တော်ဦးစီးယောက်ျားတယောက်အနေနဲ့တရုတ်ဆောင်ထားပါတယ်လူအောင်ဆိုးနေရာကနေတရုတ်ဆောင်ထားပါတယ်မျောလင်းချက်ကတော့ကျွန်တော်အဲ့လိုမျိုးကြီးတော့ဟိုဗာပြရမယ်ညာပြရမယ်ဆိုပြီးတော့ကျွန်တော်မမျောလင်းပါဘူးနော်ကျွန်တော်လုပ်တဲ့အလုပ်တစ်ခုကိုကျွန်တော်ပြီးတဲ့ကာရီတာကိုပဲကျွန်တော်အကောင်းဆုံးဖြစ်အောင်ကျွန်တော်ဟိုအကောင်းဆုံးဆိုတာပေါ့နော်ကိုတတ်နိုင်တဲ့ဘက်ကအကောင်းဆုံးစိတ်နှစ်ပြီးတော့ကျွန်တော်စူးစမ်းလိုက်တာပဲရှိတာပေါ့နော်အဲ့ဒီကနေပြီးတော့ပြန်ပြီးတော့ဘာတွေပြန်ရမလဲဆိုတော့ကျွန်တော်အဲ့လိုမျိုးတော့ဘယ်အလုပ်ကိုမှကျွန်တော်မမျော်လင့်ခဲ့ဘူးကိုလုပ်ရမယ့်အလုပ်ကိုပဲကျွန်တော်အကောင်းဆုံးဖြစ်အောင်လုပ်လိုက်တယ်ဒါပဲပေါ့နော်စိတ်နှစ်တာတော့ဟိုပေါ့တို့ကောင်လည်းစကရစ်စာဖတ်တရားပဲပေါ့နော်ဒီစကရစ်ရီဒင်းနေလုပ်တယ်ပြီးတော့စာရိုက်တဲ့စာမရိုက်ခင်တည်းကဒီစကရစ်ဒီဖတ်တရားကိုစိတ်ကနှစ်ထားပါပေါ့ပြီးတော့ဘယ်လိုပုံစံလုပ်မယ်ပေါ့နော်ဘယ်လိုပုံစံလုပ်မယ်ရဆိုတာစပြီးတော့ကြိုတွက်ထားတဲ့အတွက်အဲ့စိတ်ကိုကျွန်တော်အရင်မွေးတယ်ပေါ့အဲ့စိတ်ကိုအရင်မွေးတဲ့အတွက်သူ movement တွေ action တွေပုံစံတွေကသူတော့စိတ်ကြောင်ဖြစ်တဲ့အတွက်ပေါ့နော်သူ change သွားမယ်လို့ကျွန်တော်ထင်တဲ့အတွက်ကျွန်တော်အဲ့စိတ်ကိုပဲလူအောင်ဆိုးရဲ့စိတ်ကိုပဲကျွန်တော်အရင်မွေးတယ်ပေါ့အဲ့တော့စိတ်ကိုပဲထည့်တာတော့ကိုက်တော်ပဲမွေးထားတာကျွန်တော်ခုနကပြောသလိုပေါ့ကျွန်တော်ဒီကားရောက်နေတဲ့တောက်လျှောက်တလားဆိုတလားအလုံးကိုကျွန်တော်အိတ်စိတ်ကြီးနေပဲနေတာပေါ့အပြင်မှာစကားပြောတဲ့ကျွန်တော်လူအောင်ဆုံးပုံစံနဲ့ပဲစကားပြောတာပေါ့နော်ဒီလိုကျွန်တော်အခုပြောတဲ့ပုံစံနဲ့မဟုတ်ဘူးပေါ့အဲလူအောင်ဆုံးပုံစံနဲ့ပဲစကားပြောရတယ်ဘယ်တော့သားကျွန်တော်အိတ်စိတ်ကြီးနေလောင်းတယ်ခါကျရင်ကားမောင်းနေနေလဲအဲ့လိုမျိုးတယောက်တည်းအဲ့ဒါအဲ့အကြောင်းလေးပဲကျွန်တော်ပြန်ကျွန်တော်ကိုယ့်ရဲ့ family တကယ်ဖြစ်နေတဲ့ပုံစံအတိုင်းပဲကျွန်တော်အပြင်မှာလဲကျွန်တော်နေထိုင်နေပေါ့နော်အဲ့လိုမျိုးဆိုဘယ်လိုမလဲဒီကားရိုက်နေတဲ့တောက်လျှောက်လုံးကိုကျွန်တော်အဲလူအောင်ဆိုးစိတ်ကြီးနေပဲကျွန်တော်နေသွားတာဖြစ်တဲ့အတွက်ဒီ area item တွေဘာတွေကကျွန်တော်ဒီဘယ်လိုဖော်မလဲကျွန်တော်ရဲ့အချင်းရာလေ item ကိုကျွန်တော်ဘရောမတမင်တက်လုံးမယူဘူးပေါ့နော်ကိုဖြစ်လာတဲ့စိတ်ပုံမှာပဲမူတည်ပြီးတော့ကျွန်တော်လုံးလိုက်တာပဲရှိတာပေါ့အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်အဲမူကိုပဲကျွန်တော် on ထားတာပေါ့နော်အမြဲတမ်း on ထားတာဖြစ်တဲ့အတွက်ဒါသူ့အတူဘယ်လိုဖော်မလဲအဲမူရပေါ့နော်အခုခုနမေးသလိုမူရဖြစ်သွားတယ်ပဲကျွန်တော်ထင်ပါသေးတယ်အပြင်ရဲ့ example လည်းအရင်လိုက်ပတ်တယ်မူကောင်လည်းတိတ်မခတ်ဘူးအဲ့လိုဆိုလို့ရမှာအဲ့လိုတော့မဟုတ်ဘူးဗျဘယ်အလုပ်မှာတော့ဘယ်အလုပ်ကမှာတော့ဟိုလွယ်တယ်ဆိုတာမရှိပါဘူးဟိုဘယ်လိုခေါ်တရုပ်ဆောင်အလုပ်ကတရုပ်ဆောင်အလုပ်ပဲဖြစ်ဖြစ်တခြားအလုပ်ပဲဖြစ်ဖြစ်ဘယ်အလုပ်မှာလွယ်ကူတယ်ဆိုတဲ့အရာတစ်ခုမှမရှိပါဘူးကိုလုံးနေတာဘာတွေခက်ခဲလဲဆိုတော့ကိုအသိဆုံးပါပေါ့နော်အဲ့တော့ဒါပေမဲ့အဲဘယ်လိုခေါ်မလဲလွယ်တယ်မလွယ်ဘူးဆိုတာထက်ဒီကိုလုံးတဲ့အလုပ်ပေါ်မှာ concentration ရှိဖို့အရေးကြီးပါတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့ကိုလုံးတဲ့တရုပ်ဆောင်ပဲဖြစ်ဖြစ်တခြားအလုပ်ပဲဖြစ်ဖြစ်ကိုအလုံးမှာ concentration ရှိပြီးအာယုံစူးဆိုင်မှုအားကောင်းလို့ရှိရင်တော့သူတော့ဒါကိုကလည်းတကယ်ဒီအလုပ်ပုံမှာချစ်ဖို့လည်းလိုတာပေါ့နော်ချစ်လို့ရှိရင်တော့သူအလုံးတော့သူသူ့နေရာနဲ့သူအဆင်ပြေသွားမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ပြောချင်တာကဘယ်အလုပ်မှာတော့မလွယ်ပါဘူးအဘောဒီမှာကျတော့သူမခင်းနဲ့ကျွန်တော်เนี่ยလင်မယားပေါ့နော်လုံးဝလင်မယားလင်မယားဟိုကလေးနှစ်ယောက်ဟိုဖခင်လင်မယားဆိုတော့အမားနဲ့ညှိတယ်ပေါ့နော်ညှိတယ်ပြောလို့ဆိုလို့အဆင်ပြေတယ်မခင်းကအရန်တိုင်မင်လုံးကောင်းတယ်ပေါ့မောင်လေးဟိုဒီနေရာမှာဒီလိုလုံးရင်အမားလည်းဘယ်လိုလေးပြန်လုံးမယ်တောင်းတော့ကျွန်တော်တို့မရိုက်ခင်ပေါ့နော်မရိုက်ခင်ကင်မရာ shot တွေကင်မရာချိန်ထားပြီးကျွန်တော်မရိုက်ခင်ကျွန်တော်တို့ rehearsal ကျွန်တော်တို့အရင်ပြောကြည့်ကြတယ်လုပ်ကြည့်ကြတယ်တကယ်ရိုက်ပြီဆိုတော့မအဲ့တိုင်းကိုကျွန်တော်တို့နှစ်ယောက်တကယ်ဟိုလုပ်တာဖြစ်တဲ့အတွက်ဘယ်လိုခေါ်မလဲအရန်ကိုမခင်းနဲ့အရန်ကိုပြေးဦးမြပါတယ်ဟုတ်မင်းတို့တမိသားစုလို့တပော့တော့ငါတောင်းယူပေးခဲ့တာမဟုတ်ဘူးလားဟမ်ဒီကလေးကိုလက်ခံလိုက်တာနဲ့ဘာဖြစ်သွားမှာမို့လို့လဲဘာတွေဖြစ်သွားကြမှာမို့လို့လေဒါကတော့ကျွန်တော်ခုနပြောသလိုပေါ့နော်ဟိုကျွန်တော် personal အလုပ်ဒီကလူအောင်ဆိုးလူအောင်ဆိုးဆိုင်ကျွန်တော် shooting ရောက်ပြီဆိုတော့ကျွန်တော်အားအရကုန်မေးပြလိုက်ကျွန်တော်ဘာမှဒါပေမဲ့အတက်နဲ့တစ်ချက်တော့
ဟိုတော့ဖြစ်တာပေါ့ဒါပေမဲ့အော်တာငါအလုံးလုံးနေတာအလုံးချိန်အလုံးချိန်အလုံးချိန်ငါအလုံးလုံးနေငါဒီလူကိုက်တော့ငါပြောလို့မရဘူးဘာဖြစ်လို့ဆိုတော့တရတရတရကျွန်တော်တို့ကလည်း daily script နဲ့သွားရတာဆိုတော့ဒီရက်မှာဒီထုတ်ထားတဲ့ဟာဆိုထုတ်တဲ့ဟာပြီးအောင်ရိုက်ကိုရိုက်ရမယ်ပြန်မကျွန်တော်တို့မပြီးလို့ရှိရင်နောက်ရက်အတွက် budget တွေပို့တတ်မယ်ပို့ပြီးအချိန်ကုန်မယ်ကိုကြောင့်အနောက်ရှယ်တွေဖြစ်မယ်ဆိုတော့ကျွန်တော်အလုပ်ထဲရောက်တော့ကျွန်တော်အလုပ်ကိုကျွန်တော်အအောင်ဆိုင်တယ်ကျွန်တော်တို့ခေါင်းလုံးမှမရှိတော့ဟုတ်ကဲ့ပါဟိုအဓိကပေါ့နော်အိမ်တော်ကြီးကားဖြစ်တဲ့အတွက်ဒီဖောက်ပြန်တာတစ်ခုတည်းမဟုတ်ဘူးပေါ့နော်ဒီဖောက်ပြန်တာဆိုတာအကြောင်းအရာပေါ့အဲအဲ့ဒီကနေအကြောင်းအရာနေမှာစပြီးတည်လိုက်တဲ့ခါမှာမိသားစုတွေဒီယောက်ျားနဲ့မိန်းမရံဖြစ်လို့ချင်းကလေးတွေကဂျားတွေကနေဘယ်လိုနေရမလဲသိရမလားအဲကလေးရဲ့စိတ်ခံစားချက်ကိုပါဒါရိုက်ပြထားတဲ့ကားပေါ့ဒီလိုမျိုးကျွန်တော်တို့ပြောချင်တာဒါမျိုးကြီးလိုက်လို့ဘူးကျွန်တော်မပြောဘူးပေါ့ဒါမျိုးကြီးလုံးရင်ဒါမျိုးကြီးဖြစ်မယ်ဆိုတော့ကျွန်တော်ပြတာဒါပဲရှင်းရှင်းလေးပေါ့နော်အဲ့လိုဆိုတော့ကလေးတွေအဲ့လိုမျိုးမဖြစ်အောင်စကလေးတွေစိတ်ခံစားမှုဖြစ်အောင်လင်မယားအဲ့လိုမျိုးအိမ်တော်ကြပြီးသားသူတွေစင်ကျင်လို့စင်ကျင်နိုင်မဲ့ကားလေးလိုပဲကျွန်တော်ထင်ပါတယ်ပေါ့ဟုတ်အဲ့လိုပေါ့ကျွန်တော်တို့လည်းဒီတစ်ခွက်လုံးအကောင်းဆုံးဖြစ်အောင်ဟိုစူးစမ်းထားတယ်ပေါ့နော်ဟုတ်အဲ့လိုဆိုတော့ဘာလို့ကျွန်တော်မုံတော်မှုတာဒီတည်းကလူအောင်ဆိုးမုံတာဆိုတော့ဘာမှဖြစ်ပါဘူးဆိုပရိသတ်ကလည်းကာရီတာကိုကြည့်ပြီးတော့ပဲဒါချစ်တဲ့မုံနေဖြစ်ပါလေနော်အပြင်ကအေဂျမောင်မုံတာမဟုတ်တဲ့အတွက်ဘာမှဖြစ်ပါဘူးအပြင်ကအေဂျမောင်မုံလဲကျွန်တော်ဘာမှဖြစ်ပါဘူးဟုတ်ဒီကားလေးကိုကျွန်တော် Twitter နောင်ကျိုးဆိုတဲ့ဆက်လမ်းတွေလေးကိုကျွန်တော်တို့ဒီအကောင်လုံးဒီအဖွဲသားတွေအကောင်လုံးဝိုင်းဝန်းပြီးတော့ကြိုးစားထားတဲ့ကားလေးဖြစ်တဲ့အတွက်original ဒီမဟာ platform တွေပါအားပေးကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ခိုးကူတွေကနေမကြည့်ဘူးပေါ့နော်အတဏ္ဍာရောမေတ္တာရက်ခံချင်ပါတယ်ကျွန်တော်ပြီးတော့ကျွန်တော်တို့ကိုတကယ်ချစ်တယ်ကျွန်တော်အလူမီညာကိုတကယ်အားပေးတယ်ဆိုရင်ဒီမဟာ original platform လေးကနေပြီးတော့ကြည့်ရှုဖို့ကျွန်တော်မြင်တာရက်ခံချင်ပါတယ်ခင်ဗျာပြီးတော့ထွက်လာလို့ရှိရင်လည်းအားပေးကြပါဦးလို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်